အိန္ဒိယနိုင်ငံကမြန်မာစစ်ကောင်စီကိုလက်နက်ပစ္စည်းတွေရောင်းနေတာဟာစစ်ရာဇဝတ်မှုအားပေးရာရောက်တာကြောင့်နိုင်ငံတကာကတားဆီးဖို့လိုအပ်တယ်လို့လူအခွင့်အရေးလှုပ်ရှားနေသူတွေနဲ့နိုင်ငံရေးစစ်ရေးအကဲခတ်တွေကပြောပါတယ်။အိန္ဒိယပိုင် Bharat Electronics Limited BEL ကုမ္ပဏီက2022ခုနှစ်နိုဝင်ဘာကနေ2023ဧပြီလအထိ6လအတွင်းအမေရိကန်ဒေါ်လာ5သန်းကျော်ဖို့စစ်လက်နက်ပစ္စည်းတွေမြန်မာစစ်တပ်ကိုတင်ပို့ရောင်းချခဲ့ကြောင်း Justice for Myanmar အဖွဲ့ကဇွန်လ24ရက်နေ့ကထုတ်ပြန်ပါဗျ။အဲ့ဒီအထဲမှာစစ်ဖက်သုံးပစ္စည်းတွေနည်းပညာဆိုင်ရာစာရွက်စာတမ်းတွေစစ်သင်းမောတွေနဲ့ရင်းကုန်သင်းမောတွေမှာအသုံးပြုမဲ့အတန်လိုင်းတပ်ထုအကာတွေလမ်းညွန်ဂီယာစနစ်တွေရေဒါတွေမှာအသုံးပြုတဲ့ပစ္စည်းအမျိုးမျိုးအပြင်စစ်မြေပြင်ဆက်သွယ်ရာမှာသုံးတဲ့ကြော်ဘိုးရေဒီယိုတွေလည်းပါဝင်တယ်လို့ဖော်ပြပါဗျ။စစ်ကောင်စီကိုဆက်ပြီးလက်နက်တွေရောင်းနေမယ်ဆိုရင်နောက်တစ်ချိန်မှာဒီရာဇဝတ်မှုတွေအတွက်တာဝန်ခံရလိမ့်မယ်လို့သွေးစွန်းငွေဖြတ်တောက်ရေးအဖွဲ့ပြောရေးဆိုခွင့်ရှိသူကိုမိုက်ကပြောပါတယ်။ကျွန်တော်တို့ကမ္ဘာမှာအဆိုးအဝါဆုံးနော်ဟိုပြစ်မှုကျူးလွန်နေတဲ့ဒါအကြမ်းဖက်နော်ဆဲအုပ်စုကိုဒါသူတို့လူသက်အားပေးပေါ့ဗျာ။အဲ့လိုမျိုးလုပ်နေတယ်လို့ကျွန်တော်အနေနဲ့တော့တိုက်ရိုက်ဆော့ဆွဲခြင်းနဲ့အာကျွန်တော်စစ်တင်တစ်ချိန်ပေါ့လေနော်နောက်တစ်ချိန်မှာတော့ဒီကိစ္စအနေနဲ့ပတ်သက်ပြီးတောင်းရင်မူတောင်းခံမှုနဲ့ပတ်သက်တဲ့เนาะနိုင်ငံတကာမှာခုတော့ဟိုပြန်လုပ်ဖို့လည်းလိုတယ်။အာပြန်လုပ်နိုင်ကြလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်။တစ်ဖက်မှာတော့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုရီအမေရိကန်ပြည်ထောင်စုကိုရောက်ခဲ့တော့ကသမ္မတဂျိုးဘိုင်ဒန်နဲ့တွေ့ဆုံပြီးနောက်မြန်မာနိုင်ငံမှာလူအခွင့်အရေးအခြေအနေတွေပိုဆိုးလာလို့စိုးရိမ်ရတဲ့အကြောင်းနဲ့ဖမ်းဆီးခံထားရသူတွေပြန်လွှတ်ဖို့တောင်းဆိုတဲ့အကြောင်းဇွန်လ22ရက်နေ့ကပူရဲကြေညာချက်ထုတ်ပြန်ထားပါတယ်။အိန္ဒိယအနေနဲ့တစ်ဖက်မှာလက်နက်ရောင်းပြီးတစ်ဖက်မှာစိုးရိမ်ရတယ်လို့ပြောနေတာဟာအထိပယ်မဲ့တယ်လို့နိုင်ငံရေးလှိလာသုံးသက်သူဦးတန်းစိုးနိုင်ကဝေဖန်ပါတယ်။ဒီမှာဒီမှာဖြစ်နေတဲ့စေပြီပကတွေမှာဘယ်ဘက်မှမပါဘူး။ဒီတွင်ထွက်ပြေးလာတဲ့ဒီစေပြီဒုက္ခတွေတွေဘာတွေနဲ့ပတ်သက်ပြီးမသိကြအောင်ဆောင်မယ်။ကုညီပေးဘူး။တော့လိုအပ်လေရှင်ဖမ်းဆီးတဲ့စာသားမျိုးတွေလုံးနေတယ်။ဒါပေမဲ့နိုင်ငံတကာစင်မြင့်မှာတော့ဒီမိုကရေစီနိုင်ငံတစ်ခုအနေနဲ့အခုလိုပြင်ညာချက်ထုတ်တဲ့နိုင်ငံမှာတော့ဒီမိုကရေစီရောလူ့ခွင့်ရေးဆိုတဲ့စကားလုံးတွေတုံးလိုက်တာပေါ့ဗျာလက်တွေ့မှာတော့ဗာဒီပဲမှမရှိပါဘူးစစ်ကောင်စီရဲ့ကျူးလွန်နေတဲ့ရာဇဝတ်မှုတွေမတိမတာလွှဲချောင်းနေခြင်းအပြင်တော်ဝိုက်အားပေးနေတဲ့သို့ရတရားလို့ပဲကျွန်တော်ပြောရမှာမြန်မာနိုင်ငံတည်ငြိမ်ရေးအတွက်စစ်ကောင်စီမှာပဲတာဝန်ရှိပြီးသူတို့နဲ့မဆိုင်ဘူးလို့အိန္ဒိယကယူဆထားပုံရတယ်လို့နိုင်ငံရေးလှိလာသုံးသက်သူဦးရဲထွန်းကပြောပါတယ်အမေရိကန်ကနေပြီးတော့စီးရေးလုပ်တဲ့အခါမှာအမေရိကန်ကစီးရေးလုပ်တဲ့အခါမှာမြန်မာနိုင်ငံမှာအဲ့ဒီဒီအတိုက်ခံဖားစီထားတဲ့အဲနိုင်ငံရေးသမားတွေဖြစ်ပေးဖို့ဆိုတာလေဒီကန့်ကွက်စရာအကြောင်းရှိထောက်ခံပါပဲဖက်ဒရယ်ဒီမိုကရေစီစနစ်တည်ထောင်ဖို့ဆိုတဲ့ဥစ္စာလေအဲသူကသဘောတူတယ်ဟုတ်တယ်အဲ့ဒီအမေရိကန်ပြောတဲ့ဥစ္စာလေအကုန်သဘောတူတယ်ထောက်ခံတယ်အဲဒါပေမဲ့သူကအာဒီအခြေအနေတွေကိုငြိမ်းပီးပြဖို့တော့အဲဒီနာဆာကကအဲဥဆောင်ပြီးလုပ်ရမယ်ဘလိုနည်းနဲ့လုပ်လို့ပေါ့ဗျာသူကတော့အဲလက်နဲ့နဲ့ဟိုဖြစ်မှာဆိုလေသူကရောင်းပေးမယ်ဆိုတဲ့ဘောပေါ့နော်ဒီမတိုင်ခင်ကလည်းအိန္ဒိယနိုင်ငံပိုင်စစ်လက်နက်ကုမ္ပဏီတစ်ခုဖြစ်တဲ့ Yantra India Limited ကနိုင်ငံတကာဥပဒေကိုချိုးဖောက်ပြီး2022ခုနှစ်အောက်တိုဘာလမှာမြန်မာစစ်တပ်ကို122မမအမြောက်ပြောင်းတွေတော်တော်များများရောင်းခဲ့တယ်လို့ Justice for Myanmar က2023မတ်လ1ရက်နေ့ကထုတ်ပြန်ခဲ့ပါတယ်အိန္ဒိယအစိုးရဟာမြို့သားညီညွတ်ရေးအစိုးရ NUG အပါအဝင်ရက်ဖွဲ့လူမှုအဖွဲ့အစည်းတွေနဲ့မြန်မာပြည်သူတွေရဲ့အတန်ကိုလှစ်လျူရှုထားသလိုကုလသမဂ္ဂနဲ့နိုင်ငံတကာဥပဒေကိုလိုက်နာဖို့လည်းပြက်ကွက်နေတယ်လို့ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမတ်ရဏမောင်ကပြောပါရယ်ဒီဝေဖန်မှုတွေနဲ့ပတ်သက်လို့အိန္ဒိယအစိုးရရဲ့သဘောထားကိုသိနိုင်ဖို့ရန်ကုန်မြို့ကမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ရုံကိုအီးမေးလ်ပို့ပြီးမေးမြန်းခဲ့ပေမဲ့အကြောင်းမပြန်ပါဘူးမြန်မာစစ်ကောင်စီရဲ့သဘောထားကိုသိနိုင်ဖို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကိုဖုံးခေါ်ဆုံးခဲ့ပေမဲ့ဆက်သွယ်လို့မရပါဘူးစစ်တပ်အရာရှိဟောင်းတွေနဲ့ဖွဲ့စည်းထားတဲ့တင်းနင်ကမဟာဗျူဟာလေးလာရေးအဖွဲ့အမှုဆောင်ညွှန်ကြားရေးမှူးဦးသိန်းထွန်းဦးကတော့ကိုပိုင်ရက်တီချက်နဲ့ဆုံးဖြတ်နိုင်စွမ်းရှိတဲ့အိန္ဒိယဟာအိန္ဒိချင်းမြန်မာနဲ့ပူးပေါင်းဆောင်ရွက်တာဘာမှမထူးဆန်းဘူးလို့ပြောပါတယ်ဒီညအနေနဲ့သူချောက်ပေါ်မှာသူရည်ရည်ရမ်းလာရှိတော့အပင်းနဲ့ဆိုသူပူးပေါင်းဆောင်ရွက်နေတာရှိတယ်အဲ့ဒါဒီညရဲ့မူဝါဒအရာသူလက်နဲ့ရောင်းချတဲ့ကိစ္စပြီးနိုင်ငံရေးဆက်ကြောက်မှာဒီတည်းရယ်တော့မြန်မာနိုင်ငံကိုဘာအတွက်အင်ကြတည်တော့ပြောဆိုရဒီကတော့ဒီညသမုဒ္ဒရာရဲ့လုံလေးတဲ့မြန်မာဟာဒီညအတွက်ပြောဆိုဖို့အကောင်းဆုံးနိုင်ငံဖြစ်တဲ့အတွက်ဒါကြောင့်သူကမိစ္ဆာအနေနဲ့ယူထားပြီးသား
India, Japan, Australia, and American Upawene, Indo-Pacific Saya, Longjoye, Pubong Sao Yamu, Quat Osune, the Chak Mahame Nangan Riga, India, Soyagam, Yamago, Selene, Yaunirago, Yao, PRBO, Justin for Yamaga, Taidon Tabare. India, when you joke, Narendra Mori, Jintin Nangango, Lame Sulai La, Don Tabo, Shiniraja, Longjoye Kausima, Biro Anna Tonine, Jintit Soya Nine. Aniago PRP Sunibole, Justice for Yamaga, Taidon Tabare. Kaba Jizong Democracy Nangam Chete, Aniaha, Democracy Tambori, Litali Melo, Miolinjao, New Tanyan Yu Soya, NUG Tamarayon, Pyogonya, Ujozoga, Piobare. India Nangaro, Kabama, Chimazon Democracy, Time to Pupeta Bono, Thro, Democratic Value, Le, Tulunin, a later me, Democratic Value, Ya, Yamanga, Yeo. တို့တွေနေနဲ့ဆောင်ရွက်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ဒီအိန္ဒိယနိုင်ငံကနေပြီးတော့မြန်မာပြည်သူတို့ရဲ့ဆန္ဒအကိုတည်မြဲအောင်ကြိုးစားပြီးတော့မြန်မာပြည်သူတို့ရဲ့ဆန္ဒအတိုင်းဖြစ်ဖို့အတွက်ကိုအိန္ဒိယနိုင်ငံနေပြီးတော့ကိုယ်ညီဆောင်ရွက်ပေးမယ်ဆိုတာကျွန်တော်တို့မျှော်လင့်ပါတယ်ဒါပေမဲ့မြန်မာစစ်တပ်ကိုအားပေးအားမြောက်လုပ်နေရင်တော့မြန်မာအရေးပြည်လည်မှာမဟုတ်တယ်လို့အိန
သိမ်းထားတဲ့နှစ်နှစ်အတွင်းစစ်တပ်ဟာအတိုက်ခံတွေကိုချိန်မုံမှုကြီးပါနိုင်ငံတွေကနေအမေရိကန်ဒေါ်လာတန်းတထောင်ဘိုးထက်မနည်းတဲ့လက်နက်နဲ့ကုန်ကျန်းပစ္စည်းတွေဝယ်ခဲ့တယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်တွန်အန်ဒရူးက2023ခုနှစ်မေလ18ရက်နေ့ကအစီရင်ခံစာထုတ်ပြန်ထားပါတယ်ဒီတန်းတထောင်ကျော်ဘိုးဟာရုရှားနဲ့စင်ကာပူတို့စီကအပြင်တရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတွေကနေဝယ်ယူခဲ့တာလို့ဖော်ပြထားပါတယ်ခင်ဗျာကျွန်တော်ကနေမျိုးထုံးပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေတင်ပြခဲ့တာပါ